แกจนไม่สวยเหมือนอาลงมิงลาปิดตัวญาติญาติมิงลานี่ผิดไปสิโหละอุ้มมาอู้สอปนามะเมตตาปุไล่ไปเนาะแกดิเด้งญามาတော့งวยกันก้องสิเด้ยะเลียจ้างนี่ไม่ပြောเกินมาเนาะดาริฮาก้องหมู่ผิดลาดาบาสุดะมัดต้าเสียเนาะจนบากินเปาะปะตนตาตนเต็นตัวปุเด้ดูแลตะชู่แลจ้าปุหน้าว่าสิแมอมินนี่ตะคู่ สกาผ่องเตฉายเนี่ยแกมิงลาญาติญาติเนี่ยสายอ่ะเนาะจนก็งเงินบัวหานัดตะเลี้ยงမျိုးဆိုတာရန်ကုန်ပြည်ကားလမ်းအပေါ်မှာရှိတယ်စီကုန်းတို့ကျောပင်ကားတို့ပေါင်းတဲ့တို့နัดตะเลี้ยงတို့ပေါ့เนาะအဲ့ဒီနัดตะเลี้ยงမျိုးဆိုတဲ့ဒိန်သေးဟုဆိုရန်ကုန်ကလေးရွာလေးမှာငွေစင်ဘဝကိုဖြတ်တန်းခဲ့ရတာပေါ့เนาะအဲ့တော့ကျွန်တော်အဖေနဲ့လဲနေပါကူလို့ဖူးတယ်ပြုတ်ခင်းနေကြရတာပေါ့เนาะအခုလို့မွေးရ
အဲ့လိုရတဲ့ခါကျကျွန်တော်တို့ပြိုးကျဲဖို့လို့အာမိုးရတဲ့အချိန်ကိုစောင့်ရတယ်ဟိုကမိုးကဟောဆိုရွာယူသွားတဲ့အာနွားရီဆွဲပြီးထွက်ပြီးတော့အေးပြိုးကင်းရတယ်ကွာတမန်းရတယ်ကွာဆီမှာစပားကြီးကျဲရတယ်စပားကြီးကျဲတယ်ဆိုတော့ဟာပစိုးလုံဝင်းကြီးကိုပစိုးကြီးဆလွယ်တိုင်းတောင်းကျိုးထဲယူကျဲရတယ်ကျွန်တော်ကရွယ်နေမလိုက်ဘူးအဖေနဲ့တူလိုက်လို့တယ်ဟောခုနိုင်နဲ့ပြီးတောင်းပြီးတောင်းနဲ
ကျွန်တော်ပြရတော့တောင်မူဘက်စစ်ဘော်လေးကြီးဖွာပြီးတော့လူလေးရယ်ကောင်းမှုဖြစ်လာတာတွေပါကွာမင်းဒီနောက်တပွားစီစီနေစမ်းပါနဲ့ကောင်းမှုဖြစ်လာတာတွေပါအားအပြင်းလည်းဘယ်ကောင်းမှုဖြစ်လာမလဲသူပြောခဲ့ရခုံမင်းပါလူလေးတဲ့အဲ့ကူကျဲလိုက်တဲ့မျိုးစဘာတွေဟာမျိုးကောင်းမျိုးတန်တွေမဟုတ်ဘူးတဲ့အခုနှစ်သွားလို့ငါတို့ခုထက်ကြရမယ်မျိုးစဘာမှာတကယ်ကောက်ကြီးဆန်မျိုးစဘာမျိုးကောင်းမျိုး
ကိုစပန်း60ခွန်းဆယ်သွားတင်း60ခွန်းဆယ်ထွက်တဲ့စပားဒီကနှုံးอ่ะအဲ့ဒီမှာရာကျော်ထွက်တယ်အာစပားရေးကြတင်းကြီးရတော့ဖေကတွေ့တယ်မလားလူလေးတဲ့ပြုတ်ကင်းကျဲတုံးကရှင်နစ်သွားတယ်ဆိုတာမင်းအဲ့တုန်းကစိတ်တော့ကားဖြစ်ရတယ်မလားမဖြစ်နဲ့လူလေးတဲ့တချို့ကိစ္စတွေကဘဝမှာခက်ခဲပါတယ်ပြဿနာတက်ပါတယ်ဒုက္ခရောက်ပါတယ်မင်းအိမ်ပေါင်းကြီးငယ်ကြားတယ်ဆိုတာကိစ္စတွေကကောင်းဖို့အ
ောင်းမှုဖြစ်လာတာဆိုဒီမှာတည်းမှာရှိလာတယ်အဲ့ဒီညမှာပဲညသမင်းသားပြီးတော့စပါးကြီးတလင်းနေနေတဲ့အချိန်မှာဖေကရေလွေးချမ်းသားနေတဲ့ပုံမြင်လေးတစ်ခုပြောပြတယ်အဲ့ပုံမြင်လေးရဲ့ခေါင်းစဉ်ကိုတော့ခေါင်းမှုဖြစ်လာတာပါဆိုခေါင်းစဉ်လေးပြီးပြီးပြောပြတယ်ဘယ်လိုပြောလဲဆိုတော့လူလေးရေးတဲ့ဟိုးချစ်ချေတုန်းကဘယင်းတစ်ပါးမှာပညာရှိအမတ်ကြီးတူရှိတယ်ကွာပညာရှိအမတ်ကြီးကဘယင်းတိုင်ပင်သမီးကိစ္စအကုန်လုံးအရှင်မင်းကြီးရဲ့ဒီပြဿနာဆိုတာစည်ရေးထားပြီးရှင်းတော်မူပါကောင်းမှုဖြစ်လာတာပါလို့ပြန်ပြီးရှောက်တယ်နေရှိပြီးတော့စည်ရေးနဲ့ဖြည့်ရှင်းနေရှိတယ်ကွာအဲ့လိုဖြည့်ရှင်းတဲ့အတွက်လဲကြီးတဲ့အမှုငယ်ငယ်တဲ့အမှုပပတိုင်းပြည်တိုင်းရန်ဝါပြောပြီးတော့ဒီအမတ်ကြီးကိုဘယင်းကြီးကအလွန်အားကိုးရတယ်ပေါ့အဲ့တော့ဘင်းကြီးနဲ့အမတ်ကြီးရဲ့ဈာထဲမှာလက်သုံးစကားတော့လူလေးရေးတဲ့ကောင်းဖို့ဖြစ်လာတာပါမင်းကြီးဖျားဆိုတာပဲပေါ့တဲ့ဒီလိုနဲ့တနေ့ကျတော့ဘင်းကြီးလက်မှာပြည်တယ်နာကြီးခုနာကြီးတစ်ခုပေါက်တော့ဘင်းကြီးကအမတ်ကြီးကိုဟာအမတ်ကြီးဒီမှာကျုပ်ပြည်တယ်နာကြီးပေါက်ပြီမင်းကြီးရဲ့စိတ်မပူပါနဲ့ဒီအနာကြီးပေါက်လာဆိုတာကောင်းဖို့ဖြစ်လာတာပါရော့ဒီမှာနော်တမားတော်ကြီးနန်းတွင်တမားတော်ကြီးစီးတွေလူးပါပေါ့ဒါပေမဲ့လူးတော်လည်းပဲအနာကစုတည်တယ်စိုးလာတာပေါ့ဆိုတော့အမကြီးရေးဆိုးရတော်တော်ဆိုးလာပြီအရှင်မင်းကြီးရဲ့စိတ်ချမ်းသာစွာနေပါဒါဟာကောင်းဖို့ဖြစ်လာတာပါဖေဟာပေါ့ဒီကောင်းဖို့ဖြစ်လာတာကြီးပဲပေါ့နော်သူ့အမကြီးတို့တော့ဘင်းကြီးကနည်းနည်းစိတ်တော်မကျေနပ်လာဘူးပေါ့အဲ့လိုနဲ့ကုသရင်းနဲ့ပဲနောက်ကျပြီးသေးစားပြီးတော့ဘင်းကြီးလက်ကဖြတ်ပလိုက်ရဖြတ်လိုက်ပလိုက်တော့ဘင်းကြီးကကဲအမကြီးဒီမှာငါလက်တော့ဖြတ်ပလိုက်ရပြီကွာအာရှင်မင်းကြီးဖေဟာကောင်းဖို့ဖြစ်လာတာပါဖေဟာဆိုတော့လူတွေရဲ့မင်းဘင်းကြီးမင်းဘယ်ခံနိုင်တော့မလဲကွာမင်းလက်ဖြတ်ပြရအောင်ကောင်းမှုဖြစ်လာတာဆိုတော့အမျက်တင်သွားပြီပေါ့တဲ့ဒီလောက်တော့ကောင်းမှုဖြစ်လာတာဖြစ်လာပါဆိုတော့အမတ်ကြီးထောင်သွင်းအချင်းချထားရေးဆန်းကွာကောင်းမှုဖြစ်လာလားစောင့်ကြည့်လိုက်ဘူးအဲ့ဒါနဲ့အမတ်ကြီးဟာထောင်သွင်းအချင်းဆန်းလိုက်ရတယ်ပေါ့အဲ့တော့အမတ်ကြီးလည်းမရှိလက်ကလည်းဖြတ်ထားရဘင်းကြီးမှာ
sick dog are in Miani, no, Toga, go glad and kinda social dog, sick dog are in Miana. I don't get dogs are to my guans, you know, city, Libya, dogs are to. I look dogs are to the Kaleago. Jamabo by in it, but Yana do say she had to be over Shadwabo, Shadwan, Luzu Guedorebo. I don't do like Guedor. Luyano into Hurema, Luyani Janema, being near Pankalea. A Pankalea, I Luyani Ale, I Lumio, the same Lumio Dru, tell Judio lie, I shall let me yet, Tabiro, Shibuzo, Sabidabo, no? Sabido, Aranaka, being a family that come by Jibuzo, me, so ha, the animal bony, deep body, deep or guan, Luyan, and me, yellow and forgy or guard, Africa, I Luyani Jare, may Luyo, the other good, she like yellow nema. I look at a car of being. Oh, the quiet dog, not a baby born, Nima. Now you put the jarome, the suit who jarome, me gain yarome, Daja Petanos, a chamber. Being you, ye mocho be your, that your seed job your, Nanda in a Luda Kaja, being ya, Labianio. Ah, the good laying on my bison at the deal, you put all in Mizibu, that's all be you, Lucy is, ah, be in Lola. Will I be in a bian in it? Not so wait. Going with Bianon Arabo, no? Go Nano with Bianon Arabo, you be at it. Bianon Arabo, ha? Amadio, call them. Gomu Pilas or Dehuba Labo. Amadia, a general don't like. Get no than Kungashi or Kala Yosan. Ha, Pinashi, Maji. Mamma, eh? Malagama. Gomu Pilarabe, Maji. Joga, Dido de Yame, Doreo Dabio, Dido de Yame, Messi Nenekama, Dido Luyan in a Dubido. Jomabia, let the pep. No, Piata, look, Chuyan Halu. A goodo. A Dabia channel like that. Let ye Pabia Sura. So Josia Nina Jaiso, Buben dog up to me. I go at the beginning, Junado, Gombo Pilas, Malaga, Maji, get that down look. Now go on me, a change had a look, Lucy Bian, you like, and Lucy Bian Bio, being a Maju Gibio, same gompita. All it, not a Gombo Pilas, so we met. Maumeado, a ginger sunny letter, daughter, Dokari, Miadora, Bolu, Yoda, the Guard, we are, a little bit of Magia. A shimmy piano, a real, a ginger, a sort of Gombo Pilas, ah, me, bene. I didn't know Nema Nini or Gombo Lupilaro. I say, Mini, I didn't charm house so in. I say, Mini, I do do. Dogs are tradition, Toreo Donation. Piaginomule, Laila, my piano. Piaginomu, I say, Mini Nama. Ninia Tajamagua, Sinina, Suro. I say, Mini, you pan me, and Piaginomule, me, my piano. I say, Mia Golemason, I say, Mini, a goza. Piaginomu, where Jibuzo come up, yard, a goodo. I say, Mini, Tongue, a ginchata lady, a duet. Piaginomule, where. I ได้ชนะยัดตาจอมมาพะยาด่าแลก้องหมู่ผิดละบะพะยาสุบิอะพะยาอ้ายอ่ะบายอ่ะเจมบ่พี่แล้วก้องหมู่ผิดละบะบัวมาเปาะเปาะดนๆปุญญีนี่ณะลงหน้าเด้มาแยกขัดตัวนิ้วมือตัวบัวมาก้องหมู่ผิดละบะสุบิอจนนะมาเงินเซนเนี่ยตีอยู่แก่บะถ้าจังมุลูดีเนี่ยดีเฉยจริงยันลุเตะดูมะนาลุเตะดูเปาะเตะดูไต่ไข่เตะดูเบลโลจ้องญาดิเวขั้นจ่อซัวยินสายยินสายยา อ๋อก้องหมูผิดล่ะบาล่ะสิทธิ์ทะเพียงณลงด้วยเนี่ยแล้วเราจะไม่สวยเหมียวเลยเว้ยลูกสรอักแค่แค่บ่เหมียวสรสิล่ะบ่งูจีนยาแค่แค่เว้ยผิดๆบัวมาบลูแค่ๆนี่เว้ยผิดตันผิดตันก้องหมูผิดล่ะบาสุดแล้วอาจารย์นี่กูณลงด้วยตาเลยบาลูทีนี้เนี่ยชินแน่มาสิเด้มัดตาสิอ่ะแค่ๆนี่กูเนาะ ตะเสร็จเนี่ยมีผ่อเสร็จชาเลยบาเลยเนาะดิบုံเนี่ยเนี่ยตะชาเนี่ยไอ้มาแล้วผับบุมาบุจ้าบุบานี่มั้ยแต่เมื่อเราก็งงเงินจริงตอนนี้คลิปว่าก็พากินนี่เปาะๆแกบิณลงตาเนี่ยมาเก้งหมดนี่แหละก้าวหมูผิดลาดาบาสรอะเมียนะณลงตัวมาเลยเนาะแกดีนี้แล้วเว้ยเราขมยารุดิอารมณ์ดีไลน์ซีซั่นมาส่งด้วยอะไรสรก้าวหมูผิดลาดาบาลูกเป้ไม่กล้าสกาบายเนี่ยแกยะเรียจ้องนี่เปาะเลยอ่ะเนาะอะแล้วงวยจีก้าวหมูผิดลาดาบาลูกผิดโหลด
ကျောင်းမှာအတိတ်ကငားရတန်လေးရှိတယ်ဘာတော့တပေါင်းတန်လေးရှိငားရတန်တို့တစ်ထောင်တန်တို့ပေါ့နော်အာကောင်းဖို့ဖြစ်လာတာပါဆရာတဲ့အဲ့တော့ငားရတန်တို့တစ်ထောင်တန်တို့စပြင်ငွေစက်ကိုအတိတ်ခေတ်တွေ့လို့မယ်ငွေကန်ကောင်းဖို့ဖြစ်လာဖို့နော်ပြီးတော့ငါပြောသေးတဲ့တလုံးလုံးမယ်ငါပြောသေးရအမဲ့ပါနော်ငါပြောသေးရအမဲ့ပါမင်းသိ တေးခွင်းလေးတခွင်းလိုမယ်အဲ့ဒါလေးသုံးမျိုးရှိပြီဆိုရင်ငွေကန်ကောင်းမှုလို့အတွက်စီရင်လို့ရပြီနော်အဲ့ဘယ်လိုလုပ်ရမလဲဆိုတော့ငါပြောသေးရပတ်စံနဲ့ပတ်မယ်
เสียเบ้เบ้ชันปั่นมาญาเบ้ชันปั่นมาล่ะบะมาลูเบ้กก็ปั่นมาล่ะอังกฤษลูเบ้กก็ปั่นมาล่ะก้องเนี่ยปั่นมาล่ะพินเนี่ยปั่นมามีเนี่ยงะเปียวตีมาปะสันปั่นเปลี่ยนยามีอะล่ะเปลี่ยนอะล่ะตีกวนนี่เนี่ยฉิมเเละเนาะตีกวนนี่ฉิมเเละตีกวนอ่ะอวายองละอะเซียงละอะนีองละอะผิองละมันมีเนี่ยตีกวนเปลี่ยนปี้บีเนาะงะเปียวตีเด้มาตีกวนปะสันนี่ปั่นละบีเนาะงวยงะเปียวผิดตัวบีไอ้ปะสันปะสันงะเปียวตีโหมะแน่จังสู้ไหนจั่
Sudang video, sudah naik bawah ni. Mujinnya pada lu biawa ni sekarang. Alun lewe, asim jodoh balik ni. Naga, mujinnya pada lekai sahaja le. Nampi odi aku nua sahaja lu le. Beri aku gugup je le le. Cenyang dah dapat balik ni. Sudah, ajang, ini ni, mujer ni, ajang ni tu, cenyang mau kain ni. Okay, cenyang mesu ni, alun, logran mah, cenderung ni, kau bu pila dari lu dah. Malai baru biar lu. Nigo sekarang cuy. Kali ni ni, like sih ni tu, di mana. Nikong kampak, sungguh terbiasa kerja.